ဘော်ဒီလင်းရဲ့ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ်ဘော်ဒီလင်းစီစဉ်မှာတင်ဆက်ပေးသွားမယ့်အကြောင်းအရာကတော့တန်ရောစဉ်10ပါးထဲမှာဒေါသအမုန်းတရားဟာပါဝင်နေတာကြောင့်အမုန်းတရားကနေတန်ရောစဉ်ဖြစ်လာပုံကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဒီအကြောင်းအရာကိုတော့ဓမ္မစရိယအရှင်ကေလာတာကဓမ္မအမေးဖြေများပေါင်းချုပ်စာအုပ်ငါးမှာဖြေကြားပေးထားတာပဲဖြစ်ပါတယ်ဆရာတော်ဖျားကိုမေးထားတဲ့မိကွန်းဟာချစ်ချင်းကြောင့်တန်ရောစဉ်ဖြစ်တာကိုနားလည်ပါတယ်။တန်ရောစဉ်ဆယ်ပါးထဲမှာဒေါသအမုန်းတရားဟာပါဝင်နေတာဖြစ်တာကြောင့်နားမလည်နိုင်ဖြစ်နေပြီးအမုန်းတရားကနေတန်ရောစဉ်ဖြစ်ပုံကိုရှင်းပြပေးစီလိုပါတယ်ဆိုတဲ့အကြောင်းကိုမေးထားတာပဲဖြစ်ပါတယ်။ဆရာတော်ပြန်လည်ဖြေကြားပေးထားတာကတော့တန်ရောစနဆိုတဲ့ပါဠိကိုမြန်မာတန်နဲ့တန်ရောစဉ်လို့ဆိုပါတယ်။တန်ကတော့ခိုင်ခန့်စွာ၊ရောစဉ်ကတော့တွဲဆက်ချီနှောင်ခြင်းတရှိခြင်းဖြစ်စေတရှိနဲ့တက်မဲ့ဖြစ်စေနှမျိုးစီရှိမှတွဲဆက်နိုင်ပါတယ်လူနှစ်ဦးတွဲဆက်ဖို့ဆိုရင်ချစ်ချင်းဆိုတဲ့ဆက်သွယ်မှုလိုအပ်ပါတယ်ချစ်ချင်းမရှိရင်မတွဲဆက်နိုင်လို့ချစ်ချင်းဆိုတဲ့ဈာခံတဘာဝဟာနှစ်ဦးသားတွဲဆက်ရမှာအရေးပါပါတယ်ဒီလိုပဲတဦးကအခြားတဦးကိုမုန်းတယ်ဆိုရမှာလေဒီနှစ်ဦးကိုမုန်းခြင်းဆိုတဲ့အရာနဲ့တွဲဆက်ထားလိုက်ပါတယ်အဲ့ဒါဟာအမုန်းတန်ရောစင်ပါပဲလို့ဖြေကြားထားပါတယ်ချစ်သူကိုမကြခဏသတိရတဲ့အခါချစ်သူဟာမိမိရဲ့အတွေးအာရုံထဲမှာပေါ်လာတတ်ပါတယ်။ချစ်သူဟာအိမ်ထဲမှာရောက်နေရင်အချစ်ခံရသူလည်းသူ့စိတ်ထဲမှာရှိနေလို့အိမ်ထဲမှာပဲရှိနေပါတယ်။ဒီနှစ်ဦးရဲ့နှီးစပ်မှုဟာထက်ချက်မကွာဖြစ်နေတတ်ပါတယ်။ဒါဟာသူတို့နှစ်ဦးအကြားအချစ်နဲ့ဆက်သွယ်တဲ့သဘောအဘိဓမ္မာဝေါဟာရနဲ့ဆိုရင်အချစ်တန်ရောစဉ်ဖြစ်နေတာလို့ဆိုရမှာပါ။ချစ်သူကိုချစ်လို့ရှိတယ်လို့မုံသူကိုလည်းအမုန်းစိတ်နဲ့ကြည်လာဖြစ်တာကြောင့်အမုန်းခံရတဲ့သူဟာမုံသူရဲ့စိတ်မျက်စိတဲကိုရောက်နေပါတယ်ဒီလိုနဲ့မုံသူနဲ့အမုန်းခံရသူတို့ဟာနီးစပ်နေပါတော့တယ်ဒီနှစ်ဦးအကြားမှာအမုန်းနဲ့ဆက်သွယ်နေတတ်ပါတယ်တနည်းအားဖြင့်အမုန်းတန်ရောစဉ်ဖြစ်နေပါတယ်လူဘွားတို့ကရန်ညိုးသွယ်ပြီးလို့နောင်ဘွားတွေအထိတလဲစီအနိုင်ယူကြတဲ့ကာလယခဏီဝိထုဖြစ်ရမှာလဲအမုန်းတန်ရောစဉ်ဟာထင်ရှားတဲ့တာတကာပဲဖြစ်ပါတယ်ချစ်ချင်းမုန်းခြင်းရှိတဲ့အတွက်ချစ်သူဒုက္ခရောက်ရင်ဝမ်းနေပြီးတော့မုန်းသူဒုက္ခရောက်ရင်ဝမ်းသာဖြစ်တတ်ကြပါတယ်။နွားနှကောင်ကိုတဘိုးတုံမှာခြိပြီးထားတဲ့အခါမှာတကောင်ကယုံလို့ရှိရင်အခြားတကောင်ကပါလှုပ်ရှားသလိုမျိုးပဲ။တိုင်နှလုံးကိုကျိုးနဲ့ခြိထားရင်လည်းတိုင်တလုံးလှုပ်တာနဲ့တခြားတိုင်ပါလှုပ်သလိုပါပဲ။တစ်ခုနဲ့တစ်ခုဟာဆက်သွယ်နေပါတယ်။တခါမှမတည်ဘူးသူဟာစိတ်အာရုံမှာမပေါ်လာနိုင်ပါဘူး။သူဘာဖြစ်ဖြစ်လဲစိတ်မဝင်စားတတ်ပါဘူး။သူနဲ့မနီးစပ်ပါဘူး။ရှင်းပါတယ်။အဲ့ဒါဟာချစ်မုန်းတန်ရောစင်မရှိလို့ပါ။ထူးခြားတာကတခါတရံယာရူစီစိန်ရုပ်ရည်ခြားနာတဲ့အတွက်အချစ်နဲ့မနီးစပ်နိုင်ရင်ဥစွာအမုန်းနဲ့အစာပြူပါလေစိတ်အာယုံထဲမှာနီးစပ်ပြီးတော့ဆက်သွယ်မိရာကနေအမုန်းဟာအချစ်ဖြစ်သွားတာမျိုးတွေရှိပါတယ်ဒါကြောင့်ရုပ်လှရုပ်ဆိုးစင်ရဲချမ်းသာအနှိမ့်အမြင့်ကိုတော်လှန်သွားကြတဲ့ဖြစ်ရပ်တွေဟာလောကမှာတွေ့နေရတာပဲဖြစ်ပါတယ်မုန်းတယ်လို့တွင်တွင်ပြောပြီးတော့ချစ်သွားတာမျိုးကိုကြုံဘူးကြမှာပါမုန်းလို့ချစ်သွားကြတဲ့မုန်းချစ်ကြီးဆိုတဲ့ဟာမျိုးလို့ဖြစ်နေပါတယ်လို့ဆရာတော်ကပြောကြားထားပါတယ်။ဒါကြောင့်မုန်းတယ်ဆိုတာမျိုးဖြစ်မိတာနဲ့မရိုးတော့ဘူးလို့သတိပြုလိုက်ရင်ချစ်မုန်းမဲ့စုံတစ်ခုမှရက်တည်ပြီးတော့အမားနဲ့အမှန်ကိုဆုံးဖြတ်ခွင့်ရသွားနိုင်ပါတယ်လို့ဆရာတော်ကရှင်းရှင်းလင်းလင်းဖြေကြားပေးထားတာပဲဖြစ်ပါတယ်။ဘော်ဒီလင်းရဲ့ဓမ္မမိတ်ဆွေများအားလုံးပဲစိတ်အီချမ်းသာခြင်း၊ကိုယ်အီကြမ်းမာခြင်းတို့နဲ့ပြည့်စုံနိုင်ကြပါစေလို့တောင်းဆုပြုလိုက်ပါရရှင်။